Hello, alam mai mingla ba. Ini video ni ga dilo tu cha re hairstyle ponsan ni ko lo pya ma phit par de. Patama u song di thai ka ni na ywe thai thi ko tawet khwe lai ba me. Pi yin anaw ka spin ko tawet khwe pi yo apo thi ko chi lai ba me. Chi pi yin dilo le lai pi yo stone thong lai ba me. Pi yin ti ye kwe na chi lai ba me. Spin ne ka ka le phyang lo di klit le ne thu tha ba me.ပြီးရင်အရှိအစပင်ကိုတဝက်ခွဲပြီးတော့နည်းနည်းလေးလိပ်ပြီးတော့အနောက်ကနေကလစ်လေးနဲ့ထိုးထားလိုက်ပါမယ်။ပြီးရင်ဂျန်နက်စပင်ကိုအနောက်ကနေလဲပြီးတော့ကလစ်နဲ့ပြန်ထိုးလိုက်ပါမယ်။ပြီးရင်စထုံးကိုပေါပေါလေးဖျောင်းလို့နည်းနည်းစီဆွဲလိုက်ပါမယ်။ဒီဘက်ကိုလည်းခုနပုံစံတိုင်းပဲလုပ်လိုက်ပါမယ်။ဒါနဲ့ထိုးချတဲ့ဟဲဆိုင်ပုံစံတွေဖြစ်သွားပါပြီ။